ရပြီနောက်ပိုင်းရေးဆွဲဒီပြူပြထန်ခဲ့တဲ့1952ခုနှစ်အလုပ်ရုံများဥပဒေမှာပါဝင်တဲ့လုပ်ငန်းဝင်ဘေးရနေကင်းရှင်းရင်းနဲ့ကျန်းမာရေးဆောင်ရှောက်မှုလုပ်ငန်းဥပဒေမှာခင်းနောက်ကျနေတဲ့အပြင်ကန့်သတ်ချက်တွေရှိနေတာပါ။အဲဒါကြောင့်ခင်းနဲ့ညီပြန်လည်ပြုပြင်ပြီးလွှတ်တော်မှတင်ပြထားတာကြောင့်လုပ်ငန်းဝင်ဘေးရနေကင်းရှင်းရင်းနဲ့ကျန်းမာရေးဥပဒေကိုအမြန်ဆုံးဒီပြူပြထန်ပေးဖို့လိုအပ်နေတာဖြစ်ပါတယ်။ဇန်နဝါရီလ14ရက်နေ့ကရန်ကုန်မြို့မြန်မာနိုင်ငံကုန်သွယ်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်မှပြုလုပ်တဲ့လုံငန်းဝင်ဘေးရနေကင်းရှင်းရင်းနဲ့ကျန်းမာရေးပညာရေးဆိုင်ရာဟောပြောပွဲပြုလုပ်ခဲ့တာပါ။အဲဒါနဲ့ပတ်သက်ပြီးတော့ခုနပြောတဲ့လုပ်ငန်းကဏ္ဍအားလုံးလုပ်ငန်းကဏ္ဍထဲမှာရှိတဲ့လုပ်ငန်းခွဲအားလုံးဟလာအကုန်အကျုံးဝင်နိုင်တဲ့လုပ်ငန်းဝင်ဘေးရနေကင်းရှင်းနဲ့ကျန်းမာရေးဥပဒေကိုကျွန်တော်တို့လွှတ်တော်တင်ထားပါတယ်။အဲဒီဥပဒေနဲ့ပတ်သက်ပြီးတော့လည်းဒီပြည်သူလူထုနဲ့လိုအပ်တဲ့အကြံဉာဏ်ပေးနိုင်အောင်လို့ဆိုတဲ့ဥပဒေမူချမ်းကိုလည်းဒီနိုင်ငံမှတည်င်းစာရီကနေလည်းထုတ်ပြန်ပြီးဖြစ်ပါတယ်။ဆိုတဲ့အခါကျတော့ဒီဥပဒေသာထုတ်ပြန်ပြီးမယ်ဆိုလို့ရှိရင်ဒီဥပဒေဟာကျွန်တော်မြန်မာနိုင်ငံမှာရှိတဲ့အမည်သည့်လုပ်ငန်းကဏ္ဍမဆိုအလုပ်ဌာနမဆိုဟလာဆိုင်ကုမ္ပဏီမဆိုဒါဒီဥပဒေရလုပ်ငန်းခွင့်ပေးရတဲ့ကင်းရှင်းတဲ့ကျန်းမာရေးဆိုင်ရာကဏ္ဍတွေကိုဒါလုံဆောင်မှာဖြစ်ပါတယ်1952အလုပ်ရုံများအဥပဒေရအကျုံးဝင်တဲ့လုပ်ငန်းခွင့်ကနေကောက်ယူထားတဲ့စည်းရုံးတွေရ2019ခုနှစ်ဇန်နဝါရီလမှဒီဇင်ဘာလအတွင်းလုပ်ငန်းဝင်ဘေးရနေထိခိုက်မှုပေါင်း100ကျော်ဖြစ်ပွားခဲ့ပြီးလုပ်ငန်းဝင်ထိခိုက်မှုကြောင့်သေဆုံးသူဦးရေ22ဦးနဲ့တာမန်ထိခိုက်မှုဦးရေ42ဦးပါဝင်ပြင်းထန်စွာဒဏ်ရာရရှိသူ101ဦးခန့်ရှိနေတာပါခုနကျွန်တော်ပြောပါမယ်လူတွေကိုကျွန်တော်ကသိအောင်လုပ်ငန်းဝင်ဘေးရနေကင်းချင်းနဲ့ကျမ်းမာရေးကိုလှုပ်လာအောင်ပြောလာရင်အရင်တော့ကအစီအမခံတာတွေကမလုပ်တာလဲပြောလာတယ်ပူပေါင်းပါဝင်အရင်တော့ဆိုရင် accident ဖြစ်ရင်ငါတို့ကဖွက်ထားမှဖုံးထားရင်ဘာမှမဖြစ်ဘူးသိသွားရင်လာစစ်မယ်ဒဏ်ရိုက်မယ်တရားစွဲမယ်ဆိုတဲ့ဟာမျိုးတွေကြောင့် negative ဆက်ကြောင့်မလို့အုပ်ထားတာကလူတွေကဒါဟာငါတို့အတွက်နောက်ကမဖြစ်နိုင်အောင်အထောက်ကူရတယ်ဟုတ်တော့လုပ်ငန်းဝင်မှာဒါမျိုးမတော်စတိကိမှုတွေကိုပြောလိုက်လို့ရှိရင်သိသွားရင်နောက်ကအလားတူမဖြစ်အောင်ဒါစိနိုင်တယ်ဒါဟာငါတို့ရဲ့အတာဝန်ဖြစ်တယ်ပြီးတော့ဒီလိုမျိုးတွေ့တဲ့ဒီလိုမျိုးလုပ်ငန်းဝင်မတော်စတိကိမှုတွေကိုအကြောင်းကြားတယ်မှတ်ပုံတင်ထားတယ်ဥပမာလူမှုဖလုံရေးဝင်ထားတဲ့အတွက်လုပ်ငန်းရှင်ကိုစားလူမှုဖလုံရေးကနေပြီးတော့စေဝါကုသပေးတယ်အကျိုးခံစားမှုတွေပေးတယ်ဆိုတာဒီလိုမျိုး benefit တွေရောက်တော့အလုပ်ရှင်တွေကပါလဲလုံလုံလာလာပြောလာတာဆက်လိုက်ပြီးတော့လည်းအလုပ်သမားဝန်ကြီးဌာနအနေနဲ့အလုပ်သမားတွေရဲ့လုပ်ငန်းခွင့်ဘေးရနေကင်းရှင်းရေးနဲ့ကျမရေးစောင့်ရှောက်ရေးအသိပညာပေးလုပ်ငန်းတွေကိုတိုင်းနဲ့ပြည်နယ်လိုက်လှုပ်ဆောင်သွားဖို့ရှိနေပြီးလက်ရှိမှာလုပ်ငန်းခွင့်တွင်ထိခိုက်မှုအနေနဲ့တင်းကျွေတယ်မြေတယ်လုပ်ငန်းတွေမှာတော့အများဆုံးဖြစ်ပွားနေတာဖြစ်ပါတယ်ရှင်